Alumi mingla ba zro di ni ga ro phu taung chi myo wo bian yauk daw ga Paoh magazine le de khu yai thar e vlog le de khu shi ba re so di vlog le go alaw du du like bi chi lai ya aw no di ni ya thu thu cha cha pan nan khe ma twa bi yai ma bo no phu le de kha ma ma jong phu khu first experience le phit de twet chaung lo a yan yin khong le ba re ဒီနေ့ကတော့ဖူခေါင်းပေါင်းပေါ့နော်ခေါင်းပေါင်း၃မျိုးလဲပြီးတော့มาရိုက်ခဲ့တယ်။အာအရန်လည်းပြောရဲအရန်လည်းမြင်တဲ့အတိုင်းပဲခေါင်းပေါင်းပြေးလာပြီးတော့စော့နေရတာ။ဆိုတော့ဖူတော်တော်လေးပြောရဲပြီးတော့ကိုယ့်ရဲ့တောင်ကြီးမျိုးကိုပြန်ရတဲ့ feeling ကတော့ဖူပဲရတယ်မှမလဲနိုင်ဘူးဖူအေးတယ်ပျော်နေတဲ့ကလေးတယောက်လိုပဲ။ဆိုတော့ဓာတ်ပုံလေးကြည့်ဖို့ ready ပဲလား ready let's go ချစ်မိုင်းမျက်နှာလေးကိုကြည့်အခုတော့ make a little tea နေတပီအစားကအေးဒီအစ်စချီချစ်မကိုစိတ်ဝင်စားသူတယောက်တောင်မရှိစကားတန်းနေဝေးပါသည်လူတွေရင်ကောင်းကောင်းကောင်းကရှန့်နေတသည်水が飲んでて A lot really choose on it in my tail on the chin we need to be A marshy and cool up be nale be but to separate the g ဆိုတော့ဖူးရဲ့ channel လေးကိုလည်း like comment and share လုပ်ပေးဖို့မမေ့ပါနဲ့เนาะအားလုံးကိုကျေးဇူးအများကြီးတင်ပါတယ်